ဟုတ်ကဲ့ကျွန်တော်တို့ PS PNO အနေနဲ့ဘာကြောင့်မတက်တာလဲဆိုတော့၃ချက်ပေါ်မူတည်တော့ပေါ့အာပထမချက်ကကျွန်တော် FPNCC ဖွဲ့ဝင်အားလုံးတက်ရောက်နိုင်ခြင်းမရှိဘူးဒါပထမချက်အာဒုတိယချက်ကအားလုံးပါဝင်တက်ရောက်နိုင်ခြင်းမရှိဘူးအဲ့အားလုံးဆိုတဲ့နေရာမှာကျွန်တော် EAO လက်နက်ကိုင်တော်လာရဲ့ဖွဲ့စည်း၂၁ဖွဲ့အပါဝင်ပေါ့အဲလက်ရှိဒီစစ်ကောင်စီနဲ့စင်ပြန်အစိုးရဖြစ်နေတဲ့ကျွန်တော်တို့ NUG လက်အောက်က PDF တို့လည်းပါဝင်နိုင်ခြင်းလည်းမရှိဘူးအားလုံးပါဝင်တက်ရောက်နိုင်ခြင်းမရှိဘူးဒါဆိုလိုတာပါနောက်တရားချက်အနေနဲ့အာလက်ရှိငင်းချမ်းရေးဆွေးနွေးပွဲမှာအစ်စ်မှန်တဲ့ရင်းချမ်းရေးမဖော်ဆောင်နိုင်ဘူးလို့ကျွန်တော်တို့ယုံကြည်တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ဒီမိုကရေစီအစိုးရဥသိမ်းစိန်လက်ထက်ရောကျွန်တော်အစိုးရလက်ထက်ရောဒီအစိုးရ20တောင်မှဘာဘာပြီးမှတည်ငြိမ်တယ်လို့ယူဆတဲ့အခြေအခါတောင်မှကျွန်တော်စစ်မှန်တဲ့ဒီရင်းချမ်းရေးမဖော်ဆောင်နိုင်ခဲ့ဘူး။ဒီလိုအခြေမျိုးဘာမှပြီးမတော့ရှုပ်ထွေးတဲ့အခါတမရမှာစစ်မှန်တဲ့ငင်းချမ်းရေးမဖော်ဆောင်နိုင်ဘူးမဆွေးနွေးနိုင်ဘူးဆိုတာယုံကြည်လို့ကျွန်တော်မတက်ခြင်းဖြစ်တယ်ဒီသုံးချက်ပေါ်အခြေခံပြီးတော့ကျွန်တော်တက်ရောက်နိုင်ခြင်းမရှိဘူးဟုတ်ကဲ့မရနိုင်ဘူးဒါနည်းနည်းနောက်ကြောင်းပြန်ဆွေးနွေးချင်တာပေါ့နော်ကျွန်တော်ဗမာပြည်လွတ်လပ်ရေးရပြီးတောက်လျှောက်ကျွန်တော်တို့ပြည်တွင်းစစ်တပ်ဖြစ်လာတယ်အဲကျွန်တော်လိုလိုက်ရ1948စပြီးတော့ဒါပြမအောင်ဆုံးပမာပဲစပြီးတော့တော်ခုကြတယ်ကျွန်တော်ကိုမနစ်တို့ရဲဘော်ဖြူတို့နော်ကချင်တနအားပမာတနက3တို့စတဖြစ်ပေါ့တော်ခုကြနောက်ပိုင်းကျတော့ကရင်တို့မွန်တို့တော်ခုကြတယ်အဲ့ကတည်းကလည်းတို့ငင်းချမ်းရေးဆွေးနွေးပွဲတခေါ်တယ်ဒါဦးနှုတ်ခင်မှလည်းခေါ်တယ်နောက်နေဝင်းကျွန်တော်တို့အင်းဆောင်ဆိုရခေတုံးလည်းခေါ်တယ်အတော့ချောက်နေဝအနာသိမ်းတော့မဆလာခင်လေအာကျွန်တော်တို့စစ်ကောင်စီလို့ခေါ်တာပေါ့အဲ့တော့လည်းခေါ်တယ်နောက်မဆလာခင်တခြားလုံးခေါ်ဆွေးနွေးခဲ့တယ်ဘယ်ဟာမှကျွန်တော်တို့ဒီငင်းချမ်းကြီးကျွန်တော်ဖိဖိမြမြမဆွေးနွေးနိုင်ခဲ့ဘူးအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့လက်ရှိဖြစ်တဲ့ဗမာပြည်ရဲ့ပြဿနာရဲ့အရေးအမြစ်ကိုကျွန်တော်တို့ကင်တွယ်ပြီးတော့မဖြေရှင်းမနဲ့ကျွန်တော်တို့ယာယီခေတ္တပေါ့ကျွန်တော်တို့စစ်ပွဲပြင်းထန်စစ်ပွဲရပ်ဖို့နိုင်ငံရေးအကျက်တဲရှိလို့အာငင်းချမ်းရေးဆွေးနွေးတယ်ဒီလောက်နဲ့ပဲကျွန်တော်တို့စခန်းသွားပဲအခုကျွန်တော်2023 before the year နဲ့အနာသိတဲ့နောက်မှာဗမာပြည်မှာကျွန်တော်ထင်ထားတာထက်ဒီစစ်အစိုးရကိုတိုင်းသားရင်တော့မပြောတော့ဘူးကျွန်တော်တို့ဗမာတိုင်းသားတွေကဒီစစ်အစိုးရအပေါ်မှာတော်တော်လေးအမုန်းတီးခဲ့တယ်တော်တော်လေးခါခါတိတိဖြစ်ခဲ့တာပေါ့အဲ့ဒီပေါ်မှာအခုကျွန်တော် NUG တို့ CRPH တို့ကျွန်တော် PDF တို့စသဖြင့်အများအများဒါပပပြီးမှပေါ်ခဲ့တယ်။အဲ့တော့ဒီပြဿနာသေးတာမဟုတ်ဘူး။ဒါသတိုင်းပြည်လုံးချီပြီးတော့ဖြစ်တဲ့ကိစ္စဆိုတော့ဒီနိုင်ငံရေးပြဿနာဖြစ်တဲ့ကျွန်တော်တို့ဒီအာဏာသိမ်းတဲ့ကိစ္စနောက်ပြီးတော့ကျွန်တော်တို့ဒီမိုကရေစီပြည်သူရွေးကောက်တဲ့အစိုးရကိုသိက်ွက်ပြီးတော့သူထိနိုင်လို့တဲ့ဒီစီအစိုးရခေါ်တဲ့ငင်းချမ်းရေးဟာဒီအလုံးပါဝင်မှုမရှိဘူးဆိုရင်ဘလို့မှဒီငင်းချမ်းရေးတကယ်ဖြစ်မလာဘူးခုနအပေါ်ကမိခိုးနဲ့ဆက်ဆက်မှုတော့ရှိတော့ဒါ EAO ခုနကျွန်တော်ပြောတာ20ဖွဲ့ရှိတယ်အင်အားကြီးတဲ့အဖွဲ့တွေလည်းအများကြီးပါသေးတယ်ကျွန်တော်ဒီသူတို့ဖိတ်တဲ့ထဲမှာပြောရတဲ့ဟာလေအခုသွားတဲ့10ဖွဲ့ကကျွန်တော်တို့သူတို့အခြေအနေသူတို့ပြီးတော့ကြည့်ပြီးတော့သွားကြတာပေါ့ဥမာတချို့တွေကဘာမှအင်အားမရှိဘူးကျွန်တော်တို့လာဟူတို့ပြီးတော့ဒီကင်းယူထဲခွဲထွက်နေတဲ့ကျွန်တော်တို့အဖွဲ့အစည်းတွေကလည်းအများကြီးရှိတယ်သူတို့လည်းဒီဆက်ဖွဲ့ထဲနဲ့တော့ကျွန်တော်ဗမာပြည်မှာတော့ဘယ်လိုမှငင်းချမ်းရေးဒီလိုစစ်တကယ်ကြီးနေမှာမဟုတ်ဘူးအဓိကကျွန်တော် PF ဆက်တန်အင်းငင်းချမ်းရေးဆွေးနွေးရည်တည်ချက်ကဒါနံပါတ်1ကတော့ကျွန်တော်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ဆောင်ရေးလမ်းကြောင်းဥတည်နေတဲ့အခြေခံအရေးခြေခံဖို့လိုတာပေါ့ဒါတစ်ချက်နောက်တစ်ချက်စစ်မှန်တဲ့ဖက်ဒရယ်မူဆိုတဲ့နေရာမှာပြည်နယ်တစ်ပေါ်ဆောင်ရေးလည်းအကျုံးဝင်ရမယ်ဒီပြင်ဒီငင်းချမ်းရေးဆွေးနွေးတဲ့ကာလမှာလက်ရှိဒီလိုစစ်အာဏာရှင်မျိုးကျွန်တော်
ပြည်သူလူထုမလိုရတဲ့အစိုးရမျိုးဒီလိုအကျက်တဲ့မျိုးအောက်မှာမဟုတ်ပဲနဲ့ပြည်သူတွေရွေးတဲ့အစိုးရအတည်ငြိမ်အချမ်းနဲ့ဟိုကာလမျိုးတွေးဆုံမှကျွန်တော်ထင်တာဒီငင်းချမ်းမှုရှိတယ်ဒါကျွန်တော်တို့ PS ငင်းချမ်းရေးရက်တယ်ခေါ်လို့ရတာပေါ့နော်အများကြီးတော့ကြွားချပါတယ်အာနာမသိမ့်မီဟိုဘက်ပိုင်းမှာကျွန်တော်တို့ NLD အစိုးရလက်ထက်ဟိုသိမ့်စင်လက်ထက်ကနေစပြီးတော့ဗမာပြည်အဓိကကျွန်တော်တို့ဒီစစ်အစိုးရတောက်လျှောက်ကျွန်တော်တို့1960နှစ်အာဏာသိမ်းပြီးတော့တောက်လျှောက်26နှစ်တာဖမဆာပလခေတ်ပုတ်ချုပ်တယ်တခါမဆာပလနဲ့တခါစစ်တပ်ကအာဏာပြန်လွှဲပေးတယ်အဲ23နှစ်နဝတနာအဖဆိုတဲ့ဥဒရှိအုပ်ချုပ်လာခဲ့တာ23နှစ်အဲ့ကာလတော့ပြောင်းလဲမှုမရှိဘူးကျွန်တော်တို့ဒီဥသိင်စင်စပြီးတော့ကျွန်တော် NLD အစိုးရဒီနှစ်ကတော့ခုနအယတအစိုးရကိုပါဝင်မှုရှိလာတဲ့ခါကျတော့အဲတုတ်သက်ပြောင်းလဲမှုတော့ရှိတယ်အဓိကထင်တာမြင်တာကတော့ကျွန်တော်ပြည်တွင်းဖွံ့ဖြိုးရေးလုပ်ငန်းတော်လည်းလုပ်နိုင်တယ်။ဒါပြည်တွင်းရင်းချမ်းရေးကတော့တိတ်လောက်တော့ကွာခြားမှုမရှိဘူး။အရင်တိုင်းလိုပဲဟိုဆွေးနွေးလိုက်ပြန်တိုက်လိုက်အာရနာလိုက်ဒီလိုပဲသွားတာ။ဒါပေမဲ့ဒီအစိုးရ20ထက်ကျွန်တော် NLD အစိုးရမှာတော့ဒီရေးဖွံ့ဖြိုးရေးတိတိတတ်တာတော့ပြောင်းလဲလာတယ်။ဒီမိုကရေစီအခွင့်အရေးနဲ့ပိုပြီးတော့လူထုတွေခံစားလာတာပေါ့။ဆိုတော့ကဒီလွတ်လပ်မှုကဗမာပြည်တစ်ခါမှမရဘူးမရတဲ့ခါကျတော့ဒီအာဏာပြန်သိမ်းတဲ့နောက်ပိုင်းမှာဒါကိုရိုက်ချိုးခံရတာရိုက်ချိုးခံရတော့ဒီနောက်ပိုင်းမှာဗမာပြည်လူထုကဘလို့မှဒီစစ်အာဏာသိမ်းမှုစစ်အစိုးရအာဏာရှင်လုံးဝလက်မခံတော့ဟုတ်အဲ့ဒါကြောင့်ဒီအာဏာသိမ်းပြီးနောက်ဆန္ဒပြနေမျိုးတော်လိုင်းကြီးစပြီးတော့တောက်လျှောက်ခုတိလက်နဲ့ပြန်ကင်လာတဲ့အထိဒါမတွန်းပို့တော့ပေါ့အဲ့တော့ဒီနေ့နသကဒီစစ်ကောင်စီလက်အောက်မှာဗမာပြည်ဘလောက်ပျက်စီးရွရွနေလဲဆိုတာကျွန်တော်ပြောစရာမလိုလူတိုင်းကသိတယ်မြင်တာထင်တာလည်းပေါ်နေတယ်လက်ရှိ NUG ရဲ့စင်ပြအစိုးရကအရင်တော့ကျွန်တော်တို့28လောက်ပိုင်းပေါ်တဲ့စင်ဦးဆောင်တဲ့စင်ပြအစိုးရနဲ့တော့အများကြီးခွာတယ်အခု2020ရုပ်ောက်ပွဲကိုတိမှမပြုတ်အာနာသိမ့်လိုက်တဲ့နဆကဖောင်စီအာနာသိမ့်လည်းနောက်ပြန်ပေါ်လာတဲ့ကျော်လို AUG အစိုးရရောကျော်တို့ CRPH ကရောဂျီရိုဒီ PDF ကရောအရေးရှိရှိကနေလုံးဝမတူကပနိုင်ငံတကာရဲ့ထောက်ခံမှုလည်းရတယ်အဓိကဗမာပြည်တွင်းဗမာလူမျိုးရဲ့ထောက်ခံမှုပြည့်ဝရတယ်အခုလက်ရှိတို့လည်းဒီလက်နက်ကံတော့ဒီဗမာပြည်အလဲပိုင်းဗမာလူထုနေတဲ့ဒေသအထိသူတို့ထိုးဖောက်ပြီးတော့စီးရေလှုပ်ရှားမှုတွေလုပ်နိုင်တဲ့အခါကျတော့ဒါတဖြည်းဖြည်းတော့ကြီးထွားနိုင်တဲ့အနေအထားတော့ရှိတယ်။ဆိုတော့ကစစ်အစိုးရနဲ့ AUG ကဘဒူနိုင်မယ်ဘဒူပါမယ်ဆိုတာတော့ကျွန်တော်လက်တော်နဲ့ကျွန်တော်ဆုံးဖြတ်လို့တော့နည်းနည်းစောသေးတယ်။အဓိကလူထုရဲ့ပါဝင်မှုလူထုရဲ့အကူအညီပံ့ပိုးမှုအပေါ်အများကြီးပိုတည်တယ်။ဒါအပြင်ပေါ့နိုင်ငံတကာရဲ့ဘလောက်အတိုင်းအတာအထိပါဝင်ပံ့ပိုးမယ်ဆိုတာကိုလည်းအများကြီးမူတည်တယ်။ဒီနှစ်ခုကဒီလိုပဲအပြန့်သွားမယ်ဆိုရေရှည်အဖြစ်ဗမာပြည်အတွက်တော့မကောင်းဘူး။အာဖြစ်နိုင်တော့ဒီ NUG အစိုးရရောစစ်ကောင်စီရောဒီကုလသမဂ္ဂရဲ့အောက်ရဲ့အောက်မှာတွဲဆုံပြီးတော့ဗမာပြည်အတွက်ကောင်းဆိုးလမ်းတစ်ခုတော့ရွေးချယ်ပြင်းတယ်လို့ဆက်တယ်။ဟုတ်ကဲ့ရှိတယ်။ကျွန်တော်ဗမာပြည်မှာဒီဗမာစစ်တပ်တွေကျွန်တော်မြင်တာ၃ကြိမ်တုန်းကအကြီးကျယ်မားခဲ့တယ်သူတို့မှားတဲ့အတွက်ကြောင့်ဗမာပြည်မှာစည်ရဲတွင်ထက်နေနေတယ်ပြည်တွင်းစစ်လက်တဝဲဝဲတွေလည်းဖြစ်နေတယ်ငင်းချမ်းရေခုတတိ2017ရောက်တဲ့အထိဘာတစ်ခုမှကျွန်တော်တိုးတက်ဖွံ့ဖြိုးမှုမလုပ်နိုင်ဘူးဒေသဖွံ့ဖြိုးရေးကအစကျွန်တော်ပြည်တွင်းငင်းချမ်းရေအဆုံးကျွန်တော်မျောမားနေတဲ့ကျွန်တော်ပင်လုံးညီလာခါချုပ်ဆိုတဲ့အရင်တော့ပင်လုံးသာချုပ်ဂတိကိုတဲ့တော့တစ်ခုမှမပေါ်ခဲ့ဘူးသူတို့ဘာမှားခဲ့တယ်1960ဦးနေအာနာသိန်းတော့လည်းတစ်ချက်ဒါလုံးဝမှားတယ်အဲ့တော့အကြောင်းပြချက်ကတော့ဒါတောင်တန်းသားတွေဒီမိုကရေစီမူတွေတောင်းတယ်အဲ2049ပင်လုံးစာချုပ်ပြည်ကဝတ်တွေတောင်းတဲ့အခါကျတော့အဲ့ဒါပြည်တော်စုပြိုကွဲမယ်ဆိုတဲ့အကြောင်းပြချက်အာဏာသိမ်းလိုက်တာဒီအာဏာမသိမ်းခင်ကလည်းဒီအစိုးရဖြစ်တဲ့ဥနို့တွေရောတခြားတိုက်ခံပါတီလည်းအမျိုးမျိုးကွဲနေတယ်စီလုံးညှို့မှုမရှိဘူးဒါဥနေဝန်အတွက်အချက်ကောင်းဖြစ်တော့ဒါပေမဲ့သူအာဏာသိမ်းတဲ့1960ဘုမာစစ်တပ်ကြီးကျယ်မှားတာတစ်ချက်။နောက်ဒုတိယမှားတာကအဲ1988သူတို့ဆရာတပည့်အာဏာလွှဲပြောင်းပေးတာတော့တိတ်တော့ပြဿနာလည်းရှိတယ်။ဒ
ဒါပေမဲ့1990ရွေးကောက်ပွဲအနိုင်ရတဲ့ကိုအာနာမလွှဲပေးဘူးအဲ့ဒါအာနာမလွှဲပေးတာလဲဒါလုံးဝမာကြီးတကူတာဒုတိယတစ်ချက်မှာနောက်တတိယအချက်ဒီ2020ရွေးကောက်ပွဲကျော် NLD အပြတ်တက်ပြန်နိုင်တယ်ဒါကိုအတိမှမပြုတ်ဘူး sorry တရက်နေ့ပြအာနာသိမ့်လိုက်တာဒါတတိယလုံးဝမာတယ်အဲ့တော့ဒီလိုသုံးချက်မာခဲ့လို့ဗမာပြည်ခုတက်တိပြင်ဖို့ဆင်ဖို့ငင်းချမ်းရဖို့ကတော်တော်လေးခဲရင်းတယ်အခုဗမာစစ်တပ်ကဗမာလူထုနေတဲ့နေရာလေပုံကျဲမိရှုလူတက်တဲ့အထိဖြစ်တဲ့ဆင်ကိုအရင်တော့ကျွန်တော်တိုင်းသားမှာပဲဖြစ်တဲ့ကိစ္စအခုတတို့ဗမာပြည်အညာဒေသစကိုင်းမကွေးတောက်လျှောက်ဖြစ်တယ်လို့ပြည်တွင်းဒီမြို့ထဲမှာလည်းနေရာမလျှောက်ဘူးမိရှုတယ်ပြစ်တယ်စတဲ့ဖြစ်ပေါ့ဒါတွေလှုပ်တဲ့အခါကျတော့ဒီဗမာလူထုနဲ့ဗမာစစ်တပ်တဲ့ရန်ငါးစီးအနေနဲ့ဟိုလုံးဝရန်တူတပွဲလို့ဖြစ်တဲ့အဆင်ရောက်သွားတယ်လို့မြင်တယ်ဒါတော့ဗမာပြည်အတွက်တိတ်မကောင်းဒါပဲကျွန်တော်ထပ်ပြဖြစ်နေတယ်အလုံးပဲကျွန်တော်တို့ဒီဗမာပြည်ကိုရင်းရင်းချမ်းချမ်းနဲ့အေးအေးချမ်းချမ်းနဲ့ဖြစ်စေချင်တယ်အမြန်ဆုံးဒီဖက်ဒရယ်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ကျွန်တော်အမြဲတမ်းမျှော်လင့်တယ်ကျွန်တော်ဖွဲ့စည်းလည်းမျှော်လင့်တယ်ဒီဟာဖြစ်ဖို့ရည်လည်းပူးပေါင်းပါဖို့လည်းအဆင်ပြေမယ်ဒါတော့ပဲဆွေးချင်တယ်